咧已经空袂落钱包咧，就落咧空包咧喏。是咯，变你三万咧。啊，医生，就落只他，只嘛，第二个不喏，啊，吐出来下哩，恁呢，医生，啊，得地看钱啊，撇的。是咯，你那趟那些人家，只喏阿多，阿样讲起撇的，马路嘞是咯，马路铺嘞也命是老贵呀嘞。啊，公司工作啊，老虎标的起码哩，只喏，啊，你们看，你六年的水哩，你们看哪个？只喏，啊，六年不拉，六年半不拉不喏，是咯。你啊，家里钱嘛，姑没有那个，那面，问大人，把路的时候，第一阿片大约面多你啊，大约面多阿一多，第二片不少没说，就那用起的，阿妹，是咯，哎，那边么好过，路边车嘛来摆嘞，比如一文几里嘛来，八分压的，马路铺的压的，那看嘛马路铺的压的。第二年阿多，就喏阿多工资，阿样批得下哩，阿样表达批得，是咯。第二年嘞，表现得下多，咪爱死嘞。第苦得罗马，就喏申请得阿样哩呢，奶奶哩，写哩六千大文咯，是咯。阿英说，那我多得办拍照。啊，个把好钱，工资。Seku angin sekuan. Bintu yau toa ka tindi atik cianta ya cingat bilo. Nau to leyue maji ne. Mini toa ya nai alim ni jane. Tompo to bilo. Tung ho lin song song cinto. Song song lay mi hu su li. Eri di tiaga. จโนกูตโนสาพันนี่เนี่ยกันนี่จโนยาชีลาลาพิเดสุโรบาคงสินพิชินเลสุโรน่าเล่นมาจีเนี่ยสุเรคงสินเนี่ยตัดชินเนี่ยสุโรดีน่าเล่นมาจีเช่นดีจังสาวกจีเมสุเรปุ่มเย็นนี่เราว่าโลตารีจังโดเอลามาเปียวเราบุโลตารีตุโรตัวเราเนี่ยกมราการีทวีปพยาการขายเดอเอริมาหน้ามจีเนี่ยเลยตัวบาทตัวบาหน้ามจีเนี่ยพยาการเมนขายเลยสุโรโลตาเย่มีมาการจีโรบาพิทวันเลยซาตานพิทวันเลยตัวก้าอเมนมานาคามุสุโรจโนเบียวชินดาก้าพยาการตัวบาสุเอ็นตัวเมนอาเมนฮาเลลูยานั่นเลยนายผู้ยาเช่นสิได้เพียงกองจีบีบาสิสุโรที่หากาจโนโรยงจีตัวเดียวเกตินชียาปิตาตัวเดียวอันนี้เนี่ยซีเซนลานเดคามาอายุจีสองยาพิเดสุโรจโนโรจโนสุยเนสกาเนเร่比如每回来嘞，安尼嘞，除了弟弟看铺里边的戏女生不吸引嘞是么穿皮布，比如弟弟嘞么看皮布，除了哎里哎呀的个，么看不顺眼，女生不雅，比如么看不顺，阿鲁鲁标多嘞，弄好嘞，阿鲁鲁标多嘞，古车嘛，女生不哎里特酷古。มาเวรคันนะเปรี้ยวมาละมาเปรี้ยวทุกเย็นอารมณ์เปรี้ยวตัวเลยดังนั้นเอร่ากูเชื่อมันรู้สมุตะกูกูทุกเปรี้ยวไล่ได้ข้ามาน่าอุทัยพี่จะเข็นป่วนพี่จะดีลาลาพี่เดออาเมนสุโรอยากชินสิตันเลยอาบิชินเลยรู้สมุตะกูกูติดตีคันเสียตะกูกูชีเลยสุยมาเชื่อมาเจ้าเพื่อนเนี่ยกูเชื่อการดีซาบิโรเย่วันวันติดติดขนาดพวกพี่เองอยากชิ้นสุดท้ายของจีบีบาสิ
ဆိုတော့နောက်ပြန်မလဲနဲ့ဆိုတဲ့အခါမှာကျွန်တော်တို့ဘုရားနဲ့သွားလာတဲ့အချိန်မှာအဲ့ဒီငါတို့နောက်ကိုပြန်လက်ကြည့်တဲ့အရာကဘုရားနဲ့ဤဖို့အသာရှိတွေဖြစ်စီတယ်ဆိုတဲ့အကြောင်းပြောချင်တယ်ကျွန်တော်စဉ်းစားကြည့်လိုက်တော့ကျွန်တော်ကေတင်ချင်းရတာလည်းကြာပြီ2030မှာကျွန်တော်ကေတင်ချင်းရခဲ့တယ်အဲ့ဒီလိုပဲဒီလိုပဲသွားနေတာဘာမှထိုးချမ်းမှုမရှိဘူးဘာမှအတ္တမှာပြောင်းလဲခြင်းဘယ်လိုပြောမလဲဘုရားရဲ့အမှုပြုတ်တဲ့ဟာတွေမရှိဘူးခဲ့ဘူးဒီရောက်မှဘုရားနဲ့ပူပြီးတော့သွားလာတတ်တယ်ဘုရားရဲ့အလိအလာဘုရားရဲ့အထာတွေဝိညာဉ်တော်ရဲ့အထာတွေဒီကနေပဲတည်လာတာဆိုတော့ကျွန်တော်တို့ပြောချင်တယ်ကျွန်တော်တို့ကယ်တင်ခြင်းရပြီးသားသူတွေဘုရားနဲ့သွားလာတော့မယ်ဆိုရင်နောက်ပြန်မလဲကြည့်ဖို့ကျွန်တော်တို့ဘာပြောချင်လဲဆိုတော့မပြောင်းလဲခင်ကလုံခဲ့တဲ့အရာတွေပျော်ခဲ့တဲ့အရာတွေပျော်မွေ့တဲ့နေရာတွေအဲ့ဒါထားခဲ့ဖို့ဖြစ်တယ်အာမင်အယောက်ချင်းစီသားပြည့်ရင်ကောင်းချီးပေးပါစေဆိုတော့အဲ့ဒီအရာတွေကငါတို့ဘုရားသခင်နဲ့စစ်သွေတဲ့နေရာမှာအဟံအတာအတာအစီတွေဖြစ်စီတာဖြစ်တယ်ဆိုတာပြောချင်တယ်ပြီးတော့အဲ့ဒီနောက်ပြန်မလဲနဲ့ဆိုတဲ့နေရာမှာနာခံခြင်းလဲပါတယ်ဒီမှာသူတို့လောသားရဲ့မိမကမနာခံလို့အသက်ဆုံးရှုံးရတယ်သူတို့နာခံမယ်ချိချက်ရှောက်လမ်းမယ်ကြည်လန်းအစပြုတ်မယ်အာမင်သူတို့မလုပ်ဘူးတည်တဲ့အရာတွေကိုတော်ကလုပ်ခိုင်းခြင်းနေတာအမြင့်တော်ตาရွေးမြင့်တော်ရဲ့တော့ခုဆောင်ပေးခြင်းနေတာအာမင်သူတို့အဲ့ဒီနေရာမှာကျွန်တော်ကိုယ်တော်ဆက်သွန်လဲခဏပြောတယ်အဲ့ဒီနေရာမှာကျွန်တော်အားရတာကကျောတော့ခံယူရဲကိုကခွတ်ဆိုရင်ဒီလိုပြမှာဒီလိုဆိုရင်ဘာမှအထင်မရဘူးလေနော်ဆိုတော့ကျွန်တော်အဲ့ဒါအယံသဘောကျတယ်ဒီလိုဖြစ်ဖို့ကိုအဲဒီလိုဖြစ်ရင်အဘေါ်ကဘယ်လောက်ပဲသွန်လောရှင်ရှောကြတော့မှာပေးဖို့ရလို့လေပေးဖို့ရလဲတည်တယ်မဟုတ်လားရေအရုပ်ပေါ်မှာရေဘယ်လိုလဲလောင်းရင်ဘာမှမကြံဘူးဒီလိုအကုန်လုံးရှောကြသွားတာအဲ့ဒီအတိုင်းပဲနာခံခြင်းမရှိရင်အဲဒီကျွန်တော်တို့နာခံခြင်းရှိဖို့လိုအပ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့အခုလဲကျွန်တော်ပြောချင်တာကတရားဟောနားထောင်တာပဲဖြစ်ဖြစ်တော့ဒီလိုငါတို့နားထောင်လိုက်တယ်ငါတို့ကနားထောင်တယ်ပြီးတော့ပြီးတရားဟောပြီးတော့ဘာမှလည်းမကြည့်တော့အဲ့လိုလေဖြစ်တတ်တယ်ကျွန်တော်လည်းဖြစ်တယ်ဆိုတော့ဒီလိုဖြစ်ဖို့လို့လေအာမင်အာမင်ကိုယ်တော်ဒီအရာပဲကျွန်တော်ဆင်ခြင်မိတယ်အာမင်ကျွန်တော်တို့ကတနေ့တွင်နေ့တိုင်းဘုရားကြောင်းသွားတယ်ဗလာနဲ့ပြန်သွားတယ်အတွားနဲ့အလာတူတူပဲဘာမှမရခဲ့ဘူးအဲ့ဒါကကျွန်တော်တို့အတွက်အရန်ကိုနှမျောတယ်နှမျောစရာကောင်းတယ်ကျွန်တော်ဆိုရင်2030 2024လေးရှင်းစားကြည့်နော်73နှစ်တော့ကျွန်တော်ဘဝအတိုင်းမှာဘာမှမကြံဒီလိုနဲ့ပဲပျော်ပါဘာလို့လဲဆိုတော့မနေ့ကဆရာလင်းပြောလူငယ်စုတောင်းမှာဆယ်လင်းပြောတာတကူကျွန်တော်အရင်အတားလေးခွန်ရရတယ်ဘာလဲဆိုတော့အစဉ်ပြီးငါတို့ဖျားကိုမိတ်တတ်ကြတယ်ဒီတဲ့သားပြည့်မြန်မာနိုင်ငံမှာတားလို့လက်တယ်လေမိဘရင်မှာနော်အခက်အခဲလည်းမရှိဘူးလိုချင်တာရတယ်ကိုယ့်အလိုအတိုင်းပဲသွားတယ်ကိုပြောရပဲလုပ်တယ်ဆိုတော့အစဉ်ပြီးလုံးလုံးဖျားကိုငါတို့မိကြတယ်ဆိုတော့ဒီမှာရောက်တော့ကိုဟာကိုထိုကိုထသွားတဲ့အချိန်မှာအခက်အခဲတွေစလာပြီဘဝစပြီကိုချစ်တော့ကိုရက်တည်တဲ့အချိန်မှာ
နော်အဲ့ဒါလိုအပ်တယ်ဘုရားနဲ့တွားလာတတ်ဖို့အာမင်အာမင်ဆိုတော့အားပေးခြင်းနဲ့ဘုရားနဲ့တွားလာတဲ့အချိန်မှာနာခံတတ်ဖို့လဲလို့လေပြီးတော့ကျွန်တော်ဒီနေရာမှာပြောချင်တာကကျွန်တော်ဒီနားတော်မှာဟုတ်ဟုတ်ပြီနားတော်လာနဲ့နှုတ်ထုတ်တာမတူဘူးနားတော်နဲ့နားထုတ်တာကအခုခုကြံကြံပဲဒါပေမဲ့နှုတ်ထုတ်တဲ့ခါကျတော့မလိကနောက်မလိုက်ပြီးရင်လည်းအားရတဲ့အချိန်မှာပြန်ကြည့်တဲ့ခါကျရင်လေအဲ့ဒီအချိန်လုံးကဒီလိုရှိခဲ့တယ်ဒီလိုမတ်ဒီလိုနားလည်ခဲ့တယ်ဆိုတာပြန်ကြည့်တဲ့အချိန်မှာတအားကိုအဖို့တန်တဲ့ဒီနှုတ်ကလေဆိုတော့အယောက်ချင်းစီတိုင်းအားပေးခြင်းနဲ့လုံငယ်တယ်ဒီနှုတ်ထုတ်တာကအလကားမဟုတ်ဘူးကျွန်တော်ပြန်ကြည့်တဲ့ခါကျရင်အိုးကျွန်တော်အဲ့ဒီတုန်းကဆရာတော်ပြောတယ်လို့ဆရာတော်ပဲဆရာတော်ပြောမယ်နော်ဆရာတော်ပြောတယ်လို့ဒီနှုတ်ကိုပြန်ကြည့်တဲ့ခါကျရင်လေကျွန်တော်လည်းကိုယ်တော်ကြည့်ဖြစ်တယ်အိုးဒီတုန်းကကျွန်တော်အဲ့လိုနားလည်ခဲ့ပါလားရှိတယ်နော်ဆိုတော့အားပေးခြင်းနဲ့ဒီနှုတ်ထုတ်ဖို့ကိုလေအားပေးခြင်းနဲ့ပြီးတော့သို့တောင်းဖြစ်ဒီ worship theme မှာဖြစ်ကျွန်တော်အားပေးခြင်းတာတစ်ခုရှိသေးတယ်ဝိညာဉ်တော်တော်တော်အလုံးလုံးပြီဆိုရင်တိုးဝင်ပါလို့အာမင် hallelujah ကျွန်တော်တို့လေကျွန်တော်လည်းအရင်တုန်းကနေစားရောက်ခါစားတုန်းကကျွန်တော်တို့နေ့ချင်းတည်းကနေကြီးလာတာဆိုတော့ဒီလိုတွေမရဘူးလေဒီလိုမရဘူးနော်ဟုတ်တယ်မဟုတ်လားပြီးတော့အချက်တော့ဘာသာစကားတွေလည်းမရဘူးဆိုတော့ဘုရားကျောင်းသွားတာသူများတွေကိုကြည့်ပြီးတော့သူများလို့တလူလိုက်လို့အစင်မပြူဒါမဲ့အဲ့ဒီဟာတူးဝင်တဲ့ခါမှာဝိညာဉ်တော်တူထီးတဲ့ခါမှာတပြေးပြင်းနဲ့ပျော်မွေ့လာတာဖြစ်တယ်တပည့်ရှင်ရဲ့ဝိညာဉ်ထဲမှာရှင်ရောက်လာတာဖြစ်တယ်အာမင်ဆိုတော့အားပေးခြင်းနဲ့သုတောင်းကလူငယ်သုတောင်းမှာလည်းအစာပိုက်တဲ့ကိုတော့အများကြီးတက်သွားပြီပြီးတော့ဒီအစီအစဉ်ဆန်ဒေးအစီအစဉ်ဒီမှာလည်းလူငယ်တွေနော်အားပေးခြင်းနဲ့တက်တက်ကြောကြောပါဝင်ရအောင်တူးဝင်ရအောင်ဆိုတာကျွန်တော်ပြောခြင်းနဲ့ပြီးတော့ကျွန်တော်တို့အဲ့ဒါတူဝန်တာတွေကစူတောင်းတာဒီမအစားပေါ်တော့တခုခုတောင်းတယ်မရဘူးဒါပေမဲ့အဲ့ဒါကအားကြဖို့အားလျှော့ဖို့မဟုတ်ဘူးအဲ့ဒါငါတို့စိုက်ပြုံးနေတာဖြစ်တယ်စိုက်ပြုံးနေတာဖြစ်တယ်အခုတော့ငါတို့ထဲမှာနာမည်ကြီးနေတယ်နော်စပါးစိုက်ချင်းရယ်ငါးစာကျွေးလာရယ်ဟုတ်တယ်ဟုတ်လားစပါးစိုက်ရယ်ငါးစာကျွေးလာဟုတ်တယ်ဟုတ်လားဟာအဲ့လားလို့ပဲအစတော့ကတော့လွယ်တလူလူနဲ့နောက်ဆုံးမှအာခက်တယ်ရဖို့သားခက်တယ်အဲ့လိုပဲစိတ်ရှိရှိနဲ့လှုပ်တယ်လှုပ်တယ်နောက်ဆုံးမှရသွားတယ်ဟုတ်လားအဲ့လိုပဲငါတို့စိုက်အဲ့တော့တဝက်တပြင်းနဲ့နားဖို့မဟုတ်ဘူးစိတ်ပြီးတော့သွားနေရမှာအာမင်စိတ်ပြီးတော့သွားနေရမှာရတဲ့အချိန်ဘုရားသခင်ကပြီးမှာအဆုံးမှာသာသာပိသအာမင်အခုရတာလည်းအဆုံးမှာသာသာပိသမဟုတ်လားသူတော့အဲ့ဒါကအကအတရှိသေးတယ်ရက်အကအတရှိသေးတယ်အဲ့ဒီထဲမှာမလုံးနိုင်မရဘူးဒါပေမဲ့ဘုရားကအကအတမရှိဘူးအာမင်ယခင်ကောင်းရှိဘုန်းကြီးပါစေအာမင်ဟာလေလုယာသူတော့ကျွန်တော်ဗီယက်နမ်ရှိဦးလဲအရှင်ကြီးနည်းနည်းတက်လာလို့ပါအာမင်ဆိုတော့အဲ့ဒီလိုပဲငါတို့စစ်သွန်းနေဖို့လို့တယ်ကျွန်တော်ကစကျွန်တော်လည်းအခုမှစ
စနေလားစနေလားသစင်ပြည့်တဲ့စနေလားအာမင်ဆိုတော့ကျွန်တော်တို့လည်းဆုတောင်းပေးကြပါဒီအထက်မှာကသာ၍မြင့်တော်ရဲ့တော်ရောက်နိုင်ဖို့ချီလာလာနိုင်ဖို့အားမလျှော့ဘဲနဲ့လိုက်နိုင်ဖို့ဆုတောင်းပေးကြပါလို့ပြောချင်တယ်ပြီးတော့ယေရှုနောက်လိုက်ဖို့ဆုံးတဲ့အခါမှာနောက်ပြန်မလဲဖို့အဲ့ဒါအရေးဆုံးကျွန်တော်ခုတလောစင်ကျင်တဲ့အခါမှာအဲ့ဒါအရေးကြီးမှတည်သွားတယ်ဆိုတော့ကျွန်တော်တို့ရလာပြီတခါတလေမြင်ရှင်မမြင်မယ်မြင်ဝတ်ချင်ချင်မြင်လို့ရကောင်းရမယ်ဒါမြင်မမြင်ရသေးရင်လည်းစိတ်လိုက်မကြဘူးအာမင်ကိုယ်တော်နောက်သာမြင်မြင်လိုက်ဖို့ဖြစ်တယ်ဆိုတဲ့အကြောင်းပြောချင်တယ်။နောက်ပြန်ဘဲနဲ့စီးဆက်အာမင်စီးဆက်တွားရအောင်လို့အားလုံးကိုတိုက်သွင်းချင်ပါတယ်။အားလုံးကိုခွာရမယ်လို့လည်းချင်ပါတယ်။အာမင်ကိုတော်ဒီလောက်နဲ့ပဲဆုံးသတ်ပါမယ်။အလုံးကိုကြည်ရတင်ပါတယ်စိတ်စီစောနားထောင်ပြီးတော့ရှင်နေနောက်မနေရင်လည်းကိုယ့်ဟာကိုယ်ပဲစက်ပေးပါနော်ဆရာအခုဆရာကအဆုံးသတ်ပေးမလားဆုံးတက်ရမလားမတက်ရဘူးဒီကဆက်ဆွဲကြမလား